ခုပြသွားတဲ့ video လေးကတော့ anchor point ကိုအသုံးပြုပြီးတော့မှ keyframe animation လုပ်ပြထားတဲ့ video လေးဖြစ်ပါတယ်။အဲ့တော့ Adobe After Effects မှာဆိုရင် animation လုပ်တဲ့နေရာမှာ anchor point ကတိတ်ကိုအရေးပါပါတယ်။ anchor point ဆိုတာဘာလဲဘယ်လိုတွေအရေးပါတာလဲဘယ်လိုမျိုးအသုံးပြုရလဲဆိုတာကိုဒီနေ့ video လေးမှာရှင်းပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ animation ကိုစိတ်ပါဝင်စားတဲ့သူ motion graphic တွေကိုတေချာအသေးစိတ်ကြကြလေ့လာခြင်းတဲ့သူတွေကတော့ကျွန်တော်နဲ့အတူတူဒီ video လေးကိုအဆုံးထိကြည့်ရှုပေးကြဖို့အရင်ဆုံးမြတ်တာလက်ခံနေပါတယ်။ Okay အဲ့တော့ကျွန်တော်နဲ့အတူတူ anchor point အကြောင်းကိုလေ့လာဖို့အတွက် After Effects software တွေကိုဝင်ရောက်ပြီးလေ့လာကြည့်ကြရအောင်။ Okay တော့ရှေ့မှာပြခဲ့သလိုမျိုး rectangle လေးတောင်တုံးလေးကထောင်နေရာကနေလဲပြီးတော့မှလဲနေရာကနေဖြည်းဖြည်းချင်းပြန်ထောင်သွားတဲ့ animation မျိုးလေးကိုကျွန်တော်တို့ဘယ်လိုလုပ်ကြမလဲဆိုတာကိုစမ်းသပ်ကြည့်အောင်အရင်ဆုံး background လေးဆွဲလိုက်မယ်ပေါ့နော် background လေးနော် background လေးကိုတော့အခုလိုမျိုးအရောင်လေးတစ်ခုဆွဲလိုက်မယ်ကိုကြိုက်တဲ့အရောင်နဲ့ဆွဲပါဒါကျွန်တော်တို့လောဆယ်နည်းနည်းအရောင်မှိုင်းမဲ့အားလေးပဲဆွဲလိုက်မယ်ပြောရင်နောက်ထပ်Okay ကျွန်တော်အခုလိုမျိုးအရောင်ကွဲလေးဆွဲလိုက်မယ်ဒီပေါ်မှာကျွန်တော်တို့ခုနဒီ4000 rectangle တုံးလေးကထောင်ရက်ကနေလဲသွားမယ်ပြီးရင်လဲရက်ကနေပြန်ထောင်သွားမယ်ပေါ့နော်အဲ့လိုမျိုး animation လေးကိုလုပ်မယ်အဲ့တော့ rectangle လေးတစ်ခုထပ်ဆွဲလိုက်မယ်ဒါ shape layer 1ကိုတက်ထားလိုက်ပြီးတော့နောက်တော့ shape layer 2အနေနဲ့လုပ်မှာဆိုတော့ဒီ selection ဖြစ်နေတယ်ဆိုရင် selection ဖြောက်လိုက်မယ်ပြီးသွားရင် rectangle နဲ့တော့4000တုံးလေးဆွဲကြည့်လိုက်မယ်ဒီတော့ကျွန်တော် color တစ်ခုပြောင်းမယ်ပေါ့နော်အရောင်ဒီအောက်က background နဲ့ကွဲပြားသွားအောင်ကျွန်တော်အရောင်တောက်ကလေးတစ်ခုလောက်ကျွန်တော်ရွေးလိုက်မယ်ပေါ့နော်ဒီလောက်ဆင်တော့ရပါပြီအဲ့မှာသူ့ကိုကျွန်တော်တို့ကဒီ4000တုံးလေးကထောင်ရကနေပြီးတော့ဒီဘက်ကိုလဲသွားမယ်ပေါ့နော်အဲ့လိုလဲကျသွားမယ်ဆိုတာမျိုးရောလုပ်မယ်ဆိုရင် filmmaking keyframe မှာပြောခဲ့ထားတဲ့အတိုင်းဆိုရင်ဘာနဲ့လုပ်ရမလဲဆိုတော့ rotation နဲ့လုပ်ရမယ်ပေါ့နော်လဲသွားတာအောင်လဲပတ်မှုဆိုတော့လဲပတ်မှုနဲ့ပတ်သက်တဲ့ animation ဆိုရင် rotation နဲ့လုပ်ရမယ်ဆိုတော့အားလုံးသိထားပြီးသားပေါ့နော်အဲ့တော့ rotation လုပ်မယ်ဆိုရင် rotate 2ဖြစ်တဲ့ R ကိုခေါ်ပြီးတော့ rotation လုပ်ကြည့်ပေါ့နော်ဒါပေမဲ့ကျွန်တော်တို့လိုချင်တဲ့လိုမျိုးဖြစ်မလာဘူးဒါဘာကြောင့်လဲဆိုရင် anchor point ကြောင့်ဖြစ်ပါတယ် anchor point ဆိုတာကျွန်တော်အရာဝတ္ထုတစ်ခု image တစ်ခုတိုင်းမှာသူ့ရဲ့အလဲပဟိုချက်ဝင်ရိုးဆိုတာလေးတစ်ခုရှိရပါတော့ကျွန်တော်တို့ဒီ image တွေမှာလည်းအဲ့လိုပါပဲလဲပတ်မှုတစ်ခုလောက်တော့မယ်ဟေ့ဆိုရင်ဘယ်နေရာကိုပဟိုချက်လုပ်ပြီးတော့ဘယ်နေရာကိုဝင်ရိုး axis အနေနဲ့လုပ်ပြီးတော့လဲပတ်မှာလဲဆိုတဲ့ဟာကိုကျွန်တော်ကသတ်မှတ်ပေးဖို့လိုအပ်ပါတယ်ဒီမှာဆိုတော့ကျွန်တော်တို့သူ့ရဲ့ composition ရဲ့ default setting အရာဆိုရင်ဘာဖြစ်မလဲဆိုတော့သူကဒီ composition တစ်ခုလုံးရဲ့အလဲမှာကိုပဲဒီ axis ကလေးကထားရှိပေးထားဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ဘာခေါ်လဲဆိုတော့ anchor point လို့ခေါ်ပါတယ်ဒီနေ့ပြောမယ့်အကြောင်းအရာ anchor point ဖြစ်ပါတယ်အဲ့တော့ anchor point က animation လုပ်မယ်ဆိုရင်လည်းတော်တော်လေးကိုရေးပါတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ဒီ image လေးရဲ့ပေါ့နော်ဒီ4000 rectangle လေးရဲ့နောက်သူ့ရဲ့ anchor point ကသူ့ရဲ့ default setting အရ composition တစ်ခုလုံးရဲ့အလယ်မှာပဲရောက်နေပေါ့နော်တကယ်တမ်းဆိုရင်တော့ဒီ image ရဲ့အလယ်မှာတော့ရှိတယ်သူကဒီ composition ရဲ့အလယ်မှာပဲရှိနေတယ်ပေါ့နော်အဲ့ဒါလေးကို anchor point လေးကိုကျွန်တော်တို့ကကို rotate လုပ်မဲ့ rotate ဆိုတော့လဲပတ်မှုလုပ်မဲ့ပုံမှာမူတည်ပြီးတော့ဝင်ရိုးလိုမျိုးသဘောထားပြီးတော့နေရာချပေးဖို့လိုအပ်ပါတယ်ဟိုဒီပုံလေးကိုကြည့်မယ်ဆိုရင်ဒီပုံလေးကဒီအောက်ကိုလဲမယ်ဆိုရင်သူ့ရဲ့ဝင်ရိုးစုံချက်ကဒီနားလေးမှာရှိဖို့လိုအပ်တယ်ပေါ့နော်အဲကြောင့်ဒီ anchor point ကိုဒီတောင်းလေးကိုကျွန်တော်တို့ကနေရာရွှေ့ပေးမယ်ရွှေ့မယ်ဆိုရင်တော့ဗာနဲ့ရွှေ့မှရမလဲဆိုတော့ဒီ two button နဲ့မှာ pan behind ဆိုတဲ့ tool လေးရှိပါတယ် anchor point ဆိုပြီးပုံစံပြင်ပေးနဲ့ရေးထားတယ်ပေါ့နော်ဒီ anchor point လေးကိုကျွန်တော်တို့ကဒီ rectangle လေးရဲ့ဒီတောင်းနာလေးကိုနေရာချပေးဖို့လိုပါတယ်ရွှေ့ပေးရမယ်ပေါ့နော်အဲ့လိုရွှေ့ပေးမယ်ဆိုရင်ဗာနဲ့ရွှေ့မှရမလဲဒီတိုင်းကျွန်တော်ဖိပြီးရွှေ့လို့မရပါဘူးအဲ့ဒါကိုကျွန်တော်ဒီနားမှာ pan behind 2ဆိုတာလေးရှိပါအဲ့ဒါကိုထောက်လိုက်မယ်ဆိုရင်ဒီနား anchor point ဆိုပြီးတော့ပုံစံပြင်ပေးနဲ့ပြရတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကရွေးရမှာဖြစ်ပါတယ်โอเคရွေးပြီးသွားရင်သူ့ကိုကျွန်တော်ဒီ anchor point လေးကိုရွှေ့လို့ရပါပြီရွှေ့မယ်ဆိုရင်ဒီ down လေးကိုအတိကျရဖို့အတွက်ဆိုရင်ဒီနားလေးကိုကျွန်တော်တို့ကဖိလာခဲ့ရမယ် mouse လေးနဲ့ပေါ့နော်ဖိလာခဲ့မလွတ်သေးပဲနဲ့
ဒီမှာဒီနားရောက်တော့မှ control လေးဖိလိုက်မယ်ဆိုရင်သူကသူဒီ point နားမှာ snap ဖြစ်သွားပါလိမ့်မယ်ကတ်သွားလိမ့်မယ်နော်ပြီးတော့မှ mouse ကိုရင်လှုပ်မယ်ရင် control လှုပ်မယ်ပေါ့နော် okay အဲကျွန်တော်ဒီ down လေးကိုရောက်သွားပြီအခုချိန်မှာကျွန်တော်ခုနလို rotate လုပ်ကြည့်မယ်ဆိုရင်ဟိုလိုချင်တယ်လို့မျိုး rotate ရပြီပေါ့နော်အဲ့တော့ကျွန်တော် animation လုပ်မယ်ဆိုတော့ keyframe စာပေးမယ်အဲ့တော့ rotation ကို keyframe ပေးမယ်ပေါ့နော် rotation ကို keyframe ပေးပြီးတော့ကျွန်တော်1 second အကြာမှာသူကိုလဲသွားမယ်ဆိုတော့1 second အကြာကိုသွားလိုက်မယ်ပေါ့နော်1 second အကြာကိုတဲ့အနေနဲ့သွားပါ second အကြာမှာကျွန်တော်သူ့ကိုအောက်ကိုလဲချလိုက်မယ်ကျွန်တော်ဒီကနေမှ90ရက်လဲရတယ်လို့ကျွန်တော်တို့က rotate tool လေးနဲ့ဖိချလိုက်လဲရပါတယ်ပြီးရင်နောက်ရမယ် shift key လေးဖိလိုက်ပေါ့နော်ကျွန်တော်များသောအားဖြင့်အဲ့လိုမျိုးနည်းနဲ့ပဲသွားတာများပါတယ်เนาะဒီမှာ90ဆိုပြီးထည့်လိုက်လဲရပါတယ်โอเคအဲဆိုကျွန်တော်ဒီမှာ keyframe လေးရသွားပြီသူလဲသွားတဲ့ဟာလေးရပြီပေါ့နော်โอเคအဲဆိုရင်ဒါပြဿနာမရှိတော့ဘူးအဆင်ပြေသွားပြီเนาะโอเคအဲ့တော့ဒီမှာဘာပြဿနာထပ်ရှိလဲဆိုတော့ဒီကနေကျွန်တော်တို့ပြန်ထောင်မယ်လဲရနေမှတစ်စင်သူ့ကိုပြန်ထောင်မယ်ပေါ့နော်ဒီ rectangle လေးကဒီဘက်ကိုပြန်ထောင်သွားမယ်ဆိုတဲ့ဟာမျိုးလုပ်မယ်ဆိုတော့ဒီမှာပြဿနာရှိလာပြီဘယ်လိုပြဿနာရှိတာပြီဆိုတော့ anchor point ကနေရာရွှေ့ရတော့မယ် anchor point ကအခါကျတော့ကျွန်တော်တို့ကသူ့ကိုထောင်မယ်ဆိုရင်ဒီဘက်ကနေကျွန်တော် rotation လုပ်မယ်ဆိုရင်မရတော့ဘူးเนาะ rotation သူ့ရဲ့ rotate သဘောတရားဆက်လုပ်မယ်ဆိုရင်အောက်ကိုပဲသွားတော့မှာเนาะဒီအားကြောင့်လဲဆိုတော့သူ့ရဲ့ဝင်ယူက anchor point ကဒီနားမှာဆိုတော့ဒီနေရာကိုပဲဗဟိုချက်ပြုတ်ပြီးသူကလဲပတ်နေတော့မှာအဲ့တော့ကျွန်တော်ဒီ anchor point ကိုဒီဘက်ကိုထောင်ဖို့ဆိုရင်ဒီ anchor point ကဒီဘက် down ကနေဒီဘက် down ကနေမှညာဘက် down ကိုရွှေ့ပေးဖို့လိုတယ်ပေါ့နော်အဲ့ဒါကိုလည်းကျွန်တော် keyframe ပေးရတော့မယ်ပြီးအဲ့တော့ anchor point ဆိုတာကို keyframe ပေးရမယ်ဆို anchor point ကိုခေါ်လိုက်မယ်သူရဲ့ shortcut က A ဖြစ်ပါတယ် A ဆိုတော့ခုနကျွန်တော် rotation လေးကပျောက်သွားတယ် anchor point ဆိုတာလေးပေါ်လာတယ်ဒါပေမဲ့ခုန rotation လေးပဲပြန်မြင်ကျင်သေးတယ်ဆိုရင်တော့ shift လေးနှိပ်ပြီးတော့ R လေးနှိပ်လိုက်မယ်ဆိုရင်နှစ်ခုစလုံးမြင်ရမယ်ပေါ့နော်နောက်ထပ်အရေးကြီးတာက rotation anchor point ပြင် position ဆိုတာလည်းခေါ်ထားဖို့လိုပါတယ်အဲ့တော့ shift P နဲ့ထပ်ပြီးခေါ်လိုက်မယ်ဘာကြောင့်လဲဆိုတော့သူ့ကို anchor point ကိုကျွန်တော်တို့ကလှုပ်ရှားပြောင်းလဲမှုလုပ်လိုက်မယ် animate လုပ်လိုက်မယ် keyframe ပေးလိုက်မယ်ဆိုရင် position ကပါလိုက်ပြီးတော့ပြောင်းလဲမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ anchor point နဲ့ position နဲ့ကအများတန်းသူကဓာတ်ရိုက်ဆက်သွယ်လျက်ရှိတယ်ပေါ့ဘာကြောင့်လဲဆိုတော့သူက anchor point ကလည်းသူကဒီနေရာကိုပြတယ်လို့ position ဆိုတာလည်းဒီနေရာကိုပြတာပဲ anchor point ဒီနေရာရွေ့သွားတာနဲ့အများ position ကပါလိုက်ရွေ့သွားမှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော် position ကိုပါ keyframe ပေးဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ anchor point ကို position ကို keyframe ပေးထားလိုက်မယ်ပြီးတော့မှဒီ1 second ဆိုတဲ့အချိန်ကနေမှနောက်ထပ်1 second နဲ့1 frame စီကိုတစ် frame ရွှေ့လိုက်မယ် page down လေးနှိပ်ပြီးတော့နော်အဲဒါတစ် frame ရွှေ့လိုက်မယ်ဒါဆို1 second နဲ့1 frame ကိုရောက်သွားပြီအဲ့မှာဘာလုပ်မလဲဆိုအဲ့ဒီအချိန်မှာကျွန်တော်ခုန pan behind tool လေးကိုပြန်ရွေးလိုက်ပြီးတော့မှဒီ anchor point လေးကိုဒီဘက်ညာဘက် down လေးကိုကျွန်တော်ရွှေ့ပြောင်းလိုက်မယ်ဒါဆိုရင် shift key လေးဖိလာမယ်ဆိုရင်တော့သူအပေါ်အောက်မကစားတော့ဘူး horizontal တစ်ခါတည်းရွှေ့လာမယ်ပြီးရင်ဒီနားရောက်တဲ့အခါကျရင်ခုနလိုပဲဒီ point လေးကိုကွက်တိအတိကျသွားသူ့ဟာသူ automatic သွားကတ်သွားအောင် control လေးပါဖိလိုက်မယ်ဆိုရင်အဲဒါသွားကတ်သွားမယ် okay ပြီးရင် mouse ကိုလွှတ်မယ် shift နဲ့ control လွှတ်မယ်အများဆုံးတော့ဒီကောင်လေးကဒီထိပ်ကိုကတ်သွားပြီအဲ့တော့အဲ့မှာဆိုရင် position ကပါသူ့ဟာသူ automatic keyframe နော်တာကိုတွေ့ရလိမ့်မယ်နော်အဲ့တော့နောက်ထပ်2 second ကိုသွားလိုက်မယ်နောက်2 second ကိုသွားမယ်ဆိုတော့နောက်2 second ပေါ့နော်အဲ့ထည့်လိုက်လည်းရပါတယ်2 second ရောက်တဲ့အချိန်မှာကျွန်တော်သူ့ဘာလုပ်မလဲဆိုတော့ထောင်မယ်ပြန်ထောင်မယ်ဆိုတော့ဒီက rotation tool လေးနဲ့ပြီးပြီးတော့ဆွဲလိုက်မယ်နောက်ရတော့မှ shift key လေးဖိလိုက်မယ်ဆိုရင်ဒါဆိုထောင်တဲ့ animation လေးရသွားပါပြီโอเคပြန်ကြည့်ကြည့်အောင် okay ဒါဆိုကျွန်တော်တို့လိုချင်တဲ့ rectangle တုံးလေးကထောင်ရကနေမှလဲသွားမယ်ပြီးရင်လဲရနေပြန်ထောင်သွားမယ်ဆိုတော့ animation ကိုအဆင်ပြေနဲ့ရပါဖြစ်ပါတယ်အဲ့ဒီသဘောတရားတိုင်းပဲကျွန်တော်နောက်ထပ်ထပ်ပြီးတော့ထပ်လဲမယ်ထပ်ထောင်အောင်မယ်ဆိုရင်လည်းဒီသဘောတရားတိုင်းပဲဒီ anchor point လေးတွေကို keyframe page ရွှေ့ keyframe page ရွှေ့ရင်လည်းဆက်ပြီးတော့ animation လုပ်သွားလို့ရပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်တော့ anchor point ရဲ့သဘောတရားဒီသဘောတရားပါပဲချိန်သဘောတရားလေးဆင်ပြေဖို့ဆိုရင်တော့ဒီ rotation လေးကိုကျွန်တော်တို့ graph editor လေးနဲ့နည်းနည်းလေးကစားလိုက်ရင်ရပါပြီ speed graph နဲ့ပဲကစားလိုက်ပါမယ်သူစသချင်းမှာလေးပင်စွာနဲ့
ဖြစ်ဖြစ်ချင်းသွားပြီးတော့မှကျမ်းမြင်နဲ့ထိတဲ့အခါကျရင်တုံငနဲ့ရက်သွားမယ်အရှိန်မျိုးပေါ့နော်အဲ့ဒါမျိုးကျွန်တော်လုပ်ထားတယ်ဒီအဲ့လိုသဘောပေါ့နော်အဲ့ဒါဒီမှာဆိုစတာဖြစ်ဖြစ်ချင်းသွားပြီးတော့မှကျမ်းမြင်နဲ့ထိတဲ့အခါမှာကျမ်းမြင်နဲ့ထိတဲ့အခါမှာတုံငနဲ့ရက်သွားတဲ့ဟာမျိုးပေါ့နော်โอเคအဲ့တော့နောက်တစ်ခုလည်းအဲ့လိုပဲဒီ graph သဘောတရားတွေကိုမသိသေးတဲ့သူတွေကလည်း graph editor ဆိုတဲ့ view လေးမှာသွားပြီးတော့ကြည့်လို့ရပါတယ်။ဒီဒါဆိုရင်တော့ကျွန်တော်ခုနလိုချင်တဲ့လိုမျိုးလေးရပါလိမ့်မယ်။ဒါဆိုရင်ဖြည်းဖြည်းချင်းလဲသွားပဲဖြည်းဖြည်းချင်းပြန်ထောင်သွားရဲဆိုတော့ animation လေးကိုမြင်မှဖြစ်ပါတယ်။ Okay ခုဆိုရင် Adobe After Effects မှာ anchor point ဆိုတာဘယ်လိုသဘောတရားလဲဘယ်လိုမျိုးတွေအသုံးပြုရတာလဲဆိုတဲ့အကြောင်းအရာကိုနားလည်သွားလိမ့်မယ်လို့ပြောလင်းပါတယ်တကယ်လို့နားမလည်တာရှိလို့ပဲဖြစ်စေငင်းမြန်းကျင်တာရှိလို့ပဲဖြစ်စေတခြားသောအကြောင်းအရာကိစ္စများကိုအကြံပြုဆွေးနွေးကျင်တာရှိလို့ပဲဖြစ်စေဒီဗီဒီယိုလေးအောက်က comment ထဲမှာဝင်ရောက်ရေးပေးခဲ့ဖို့လည်းပြောချင်ပါတယ်ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကနေပြီးတော့မှ Adobe After Effects နဲ့ဆိုင်တဲ့ lesson လေးတွေကိုပုံမှန်တင်ပေးလျက်ရှိနေပါတယ်Adobe After Effects အပြင်တခြားသော Adobe Premiere Pro နောက် Maxon Cinema 4D စတဲ့ကျွန်တော်တို့ filmmaking လုပ်ငန်းစဉ်တွေမှာအသုံးတည့်တယ်ပေါ့နော်အသုံးပြုရတဲ့ software လေးတွေကိုလည်းအလင်းတင်တယ်လို့တင်ပေးလျက်ရှိနေပါတယ်။တခြားသော filmmaking နဲ့ပတ်သက်တဲ့ဒီ writing ဘိုင်းတွေ acting ဘိုင်းတွေတခြားဒီ cinematography ဘိုင်းတွေကိုလည်းကျွန်တော်တို့တင်ပေးလျက်ရှိနေပါတယ်။အဲ့တော့ filmmaking ကိုစိတ်ဝင်စားတဲ့သူတွေကတော့ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးခဲ့ဖို့ကိုဖိတ်ခေါ်ပါရစေ။ဒီနေ့ဗီဒီယိုလေးတော့လောက်နေပဲဆုံးသက်လိုက်ပါမယ်။နောက်နေ့ဗီဒီယိုကြမှာထပ်မံပြီးဆွေးနွေးကြမယ်နော်။ Okay